ရေဘေးတင့်ပြည်သူတွေကိုကူညီပေးနိုင်ဖို့ပကြီးပညာရှင်တွေနဲ့ဝါနာရှင်လူငယ်တွေစုစည်းပြီးမဟာဗန္ဓုလပန်းချွန်မှာပုံတူရှုခင်းတွေပို့စကတ်တွေကိုရေးဆွဲရောင်းချခဲ့ပါတယ်။မြန်မာနိုင်ငံရေဘေးတင့်ပြည်သူတွေအတွက်မိဘပြည်သူအများစုကတဒတ်အားကူညီလှူဒါန်းကြတဲ့အခါပကြီးဝါနာရှင်တွေနဲ့လူငယ်မျိုးဆက်သစ်တွေကလည်းကူညီလှူဒါန်းမှုတွေမှာပါဝင်တော့မှာပါ။အင်တာနက်လူမှုကွန်ရက်ဆာမျက်နှာပေါ်ကနေ App for Charity ဆိုတဲ့ဖွဲ့လေးကနေပုံဆွဲပြီးတော့ဒါနပြုဖို့လှုံ့ဆော်ခဲ့တယ်လို့ရေးဆွဲထားတဲ့ပုံတွေကိုရောင်းချပြီးတော့ရေးပေးတဲ့ပြည်သူတွေအတွက်ကိုလှူဒါန်းသွားမှာမို့ဝယ်ယူသူတွေဖို့ကုသိုလ်လဲရပုံလဲရမှာပါကုတက်ကျွမ်းတဲ့ပညာနဲ့လှူဒါန်းပြုရလို့ပီတိဖြစ်နေသူကလူငယ်ပကြီးစရာခိုင်တစဉ်ထက်ပါမောတော့ဟိုပကြီးပဲလုံးနေပေါ့နော်ပကြီးပဲလုံးနေဆွဲပကြီးပဲဆွဲနေလူငယ်ဆိုဒီလိုကိုတက်ကျွမ်းတဲ့ပညာနဲ့ပေါ့နော်ဒီလိုမျိုးအလုံဝေးကောက်ပြီးတော့လူရမယ်ဆိုတော့တကယ်ဟိုကိုတက်ကျွမ်းတဲ့ပညာနဲ့ဆွဲရတဲ့အတွက်ပို့ပြီးတော့ပီတိဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ပကြီးကရောင်းရငွေတွေကိုတော့ရေပေးတဲ့ပြည်သူတွေစီကိုဓာတ်ရိုက်လှူဒါန်းမှာမဟုတ်ဘဲဖောင်ဒေးရှင်းတစ်ခုချင်းစီကိုလှူဒါန်းသွားမှာလည်းဖြစ်ပါတယ်ဒီလှူဒါန်းမှုမှာပါဝင်ခွင့်ရလို့ဥခိုင်တင်တရားဝန်တာနေပါတယ်တိုင်းပြည်မှာရှိတဲ့ကျွန်တော်တို့ဒီလူမှုတွေဒုက္ခရောက်နေတာကိုကျွန်တော်တို့တက်ကျွမ်းတဲ့ပညာလေးနဲ့ကူညီခွင့်ရတာကိုလည်းအများကြီးဝန်သားပါတယ်။အားလုံးသောတိုင်းပြည်ပြည်သားတွေအားလုံးဟိုဘေးရန်ကင်းကြပါစေ၊စိတ်လုံးချမ်းမြေ့ကြပါစေလို့ကျွန်တော်တို့နှုံးသားလှလှလေးနဲ့ဆုတောင်းပေးပါတယ်။ရေဘေးတင့်ပြည်သူတွေအတွက်လူငယ်အများစုပရိတ်တာစိတ်ထက်သန်တာကိုမြင်ရလို့ဝန်တာနေသူကတရောစရာကိုကျူပါ။ဒီခေတ်ကလေးတွေပေါ့လူငယ်တွေကပရိတ်တာစိတ်အရင်ချက်တန်တာကိုတွေ့ရတယ်အဲ့အတွက်ကျွန်တော်အရင်ဝင်းတာပျော်လဲပျော်နောက်တစ်ခုကသူတို့ရဲ့စိတ်ပိုင်းဆိုင်ရာတွေသူတို့တက်ကြွနေပညာရည်နဲ့တကယ်လူတိုင်းလူတိုင်းကအရောက်တိုင်းကအာသင်ခွန်ဆိုင်သူတို့လောက်ကြတယ်လမ်းတော့နေတိုင်းမှာလည်းအဲ့လိုမျိုးတွေနေဘူးမိုးရောင်မရှောင်အလှခံပေးတာပါအများကြီးပေါ့ဗျာလောက်ကြတာခါကျကျွန်တော်ဘာပဲပြောကျွန်တော်တို့နိုင်ငံအတွက်ဒါမှမဟုတ်ကျွန်တော်တို့လူမျိုးတွေအတွက်ကျွန်တော်ဝင်းတာရဲ့အကုန်လုံးကြည်လဲကျင်တယ်